Minglavashin, tomorrow Yotan is in a patabi, the day at Sella Debora Sutan Kayumu, Sawi Long as the Kugu, Pinson Tabare, EATV, Tinsamu, Tolomu, a pine pomo, Agansipu, and Yuede, Sunset Septa, Dua, Miss Rene, and Nanga Chinubi, Migondo, QR code, Damamho, Agalingo, way up just a busy Lubare. မန္တလေးတိုင်းဒေသကြီးတွင်မူကုံမြို့အနီးမှာရွေးကောက်ဝယ်ပြီးနောက်ပိုင်း၂ချိန်မြောက်တိုက်ပွဲဖြစ်ပွားခဲ့ပါတယ်။ရခိုင်ပြည်နယ်မှာတိုက်ပွဲဖြစ်ပွားမှုမရှိအောင်ထိန်းသိမ်းထားနိုင်ခြင်းဟာငြိမ်းချမ်းရေးအတွက်အလားအလာကောင်းတွေရရှိလာနိုင်တယ်လို့တမတော်ကပြောပါတယ်။ ရင်းချမ်းရေးလုပ်ငန်းစဉ်တွေကိုအလွတ်တဘောဆွေးနွေးညှိနှိုင်းဖို့အတွက်အန်စီအပြည့်ရထားတဲ့တိုင်းရင်းသားလက်နက်ကိုင်တော်လှန်ရေးအဖွဲ့တွေကတွဲဆုံဆွေးနွေးညှိနှိုင်းရေးအဖွဲ့တစ်ဖွဲ့ကိုဖွဲ့စည်းလိုက်ပါတယ်။ တမတော်နဲ့တအောင်းအမျိုးရာလွတ်မြောက်ရေးတမတော်TNL တို့ကြားရွေးကောက်ဝယ်ပြီးနောက်ပိုင်းမန္တလေးတိုင်းဒေသကြီးထဲရာမူကုံမြို့နယ်မှာဒုတိယအကြိမ်မြောက်တိုက်ပွဲထပ်မံဖြစ်ပွားခဲ့တာကြောင့်ဒေသခံတထောင်နီးပါးခန့်လည်းမူကုံမြို့ပေါ်ကိုစစ်ပေးရှောင်နေကြရပါတယ်။အမိယာတင်ဆက်ပေးထားပါတယ်။ နိုဝင်ဘာလ၂၄ရက်နေ့ကတည်းကနိုဝင်ဘာလ၁၉ရက်နေ့ကတည်းကတိုက်ပွဲဖြစ်ပွားခဲ့တယ်လို့ PSLF TNLA တတင်းနဲ့ပြန်ကြားရေးတာဝန်ခံကပြောပါတယ်။ဒီမုဂုနာကတော့မုဂုနာကလေဦးရက်ရက်ပွဲနာကျွန်တော်ကဒီကြောက်ပါဘူးကြောက်ပါနေကျွန်တော်အာဒီစင်လာတယ်ကျွန်တော်ကတိုက်ပွဲစင်လာတဲ့အချိန်ကျတော့ဒီလေဦးနာရောက်တဲ့အချိန်ကျတော့ဒီတနေ့အာထိတိုက်တွေ့မှ မဟုတ်မြို့နယ်အတွင်းဖြစ်ပွားခဲ့တဲ့တိုက်ပွဲအခြေအနေနဲ့ပတ်သက်ပြီးလီစုအမျိုးသားဖွံ့ဖြိုးတိုးတက်ရေးပါတီမုတ်ကုတ်ကလည်းအတည်ပြုပါတယ်ဖြစ်တယ်ဆိုတော့ကမြို့ရဲ့အဆက်ပေါ့မြို့ရဲ့အဆက်ပေါင်းပေါ်မှာအဲ့မှာစစ်ကြတယ်ဖြတ်ကြတယ်ဆိုတော့ဟိုတမြို့လုံးကတော့အဲ့ဒီပြစ်ခတ်တယ်နေအားလုံးတော့တမြို့လုံးတော့ရှားကြတယ်လीဖြစ်တဲ့တော့ဆိုတာလည်းဦးမြတ်မိမိလေးပ
ဒီနေ့ကတော့ဒီနေ့ပဲဖြစ်ပါတယ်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 ဒီနေ့ကတော့ဒီနေ့ပဲဖြစ်ပါတယ
ဒီလိုနဲ့ဟိုကဟိုမမနေရလို့လာတဲ့လူတော့တော်တော်များများရှိပြီဆိုတာကညာတော့ဆက်တော့ညာကြောင်းနေအဆောင်နေမှာပေါ့နော်ကြောက်ပြီးညာပြီးလာကြတယ်လို့ရင်တော်တော်များများရှိရတခါကြောင်းအဆောင်နေမှာပဲနေကြမယ်နဲ့တူတယ်အမှားလို့ရုံးမှာတော့တရားလောက်ပဲရှိတယ်ရောက်တာတိုက်ပွဲအခြေအနေနဲ့ပတ်သက်ပြီးတော့တက်မတော်တည်င်းမှန်ပြန်ကြားရေးအဖွဲ့ရဲ့အင်တာနက်စာမျက်နှာမှာတော့တစုံတရာထုတ်ပြန်ထားခြင်းမရှိပါဘူးရှင် ရခိုင်ပြည်နယ်မှာတိုက်ပွဲဖြစ်ပွားမှုမရှိအောင်ထိန်းထားနိုင်ခြင်းဟာရင်းချမ်းရဲ့အတွက်အလားအလာကောင်းတွေရရှိလာနိုင်တယ်လို့တက်မတော်ကပြောပါတယ်ဒီတဲ့ရင်ကိုအမေရပဲစပေးတင်ဆက်ပေးထားပါတယ်ရခိုင်ပြည်နယ်မှာတိုက်ပွဲဖြစ်ပွားမှုမရှိတာရက်သက်တပတ်နှစ်ပတ်နေပါကရှိလာပြီဖြစ်ပြီးအခုလိုမျိုးတိုက်ပွဲဖြစ်ပွားမှုမရှိခြင်းကငြင်းချမ်းရေးအတွက်ကောင်းတဲ့အခြေအနေမှာရှိနေတယ်လို့ နိုဝင်ဘာလ29ရက်နေ့တက်မတော်တည်င်းမှန်ပြန်ကြားရေးအဖွဲ့ကပြုလုပ်တဲ့တည်င်းစာရှင်းလင်းပွဲမှာဘူကျုပ်စောမင်းထွန်းကပြောပါတယ်ကျွန်တော်မြင်တာကတော့ဟိုကောင်းတဲ့အခြေအနေလို့ပဲကျွန်တော်မြင်ပါတယ်ဒါပြုလို့ဆိုကြဟိုကျွန်တော်တို့အနေနဲ့ဒီစီးစားညှိနှိုင်းမှုတွေဆွေးနွေးမှုတွေလုပ်ခဲ့တယ်ဒါပေမဲ့ဒီလိုမျိုးပေါ့နော်ဟိုနေမြေဒေသကြီးတစ်ခုလုံးကိုနေမြေဒေသကြီးတစ်ခုလုံးက
ဒီနေ့ဆိုရင်ကျွန်တော်တို့ကဒါ20ရက်ကြောင်ယူ20ရက်ကြောင်ယူဆိုတော့ကြာကြာဟိုစစ်မြေပြင်မှာတော့တိုက်ပွဲမဖြစ်ပွားခြင်းကတော့ဟိုကျွန်တော်တို့စစ်သားတွေယူစနေနေတော့တိုက်ပွဲမဖြစ်ပွားခြင်းကတော့ခင်ဗျတမင်းနေ့တိုက်ပွဲမဖြစ်ပွားလေတမင်းနေ့အကျိုးရှိလေပဲဒေသခံပြည်သူတွေလည်းအဲ့လိုပဲဖြစ်မှာပါ တိုက်ပွဲတွေမဖြစ်အောင်ထိန်းထားနိုင်ခြင်းဟာနှစ်ဖက်အဖွဲ့စည်းတွေရဲ့လိုက်နာမှုအကောင်ချင်းကြောင့်ဖြစ်တယ်လို့လည်းဆက်ပြောပါရယ်။ဒါမျိုးအထိကျွန်တော်တို့လုံနိုင်တာဆိုတာဒီမရှိခဲ့ဘူးပါဘူး။မရှိခဲ့ဘူး။မရှိခဲ့ဘူးတဲ့အတွက်ကြောင့်တချို့နေရာတွေမှာကုချိန်တွေကျွန်တော်ရနေပြီလို့ပြောတယ်။ငင်းကြီးပေါ့နော်ဒီအပြစ်ခတ်ရဆဲထားလို့ဖြစ်တယ်။ဟိုဖြစ်နေသေးပဲဖြစ်ပါတ
တော်မြင်တော့ပို့ပြီးတော့ကြကောင်းလာနိုင်တယ်လို့ပဲကျွန်တော်တို့မျှော်လင့်ပါတယ်
Pikere Novembala Seneyenega, Rakhine Tato Eega, Rakhine Bine Adwin, Jwika Bwe Jinpa Chin Mishire Nemi Rima, Japya Jwika Bwe Go, Natao Nase Gune Dizimala Thongzat Deyeni Matami Jinpa Bine Bo, NLD Party Ne Tamro Go, Mita Yekhan Taitong Kebare, Eri Taitong Chepo, Tamroga Juzu Jaune, Jwika Bwe Jinpa Bo Janshi Nire Niya Rima, ကြပ်ပြရွေးကောက်ပွဲပြုလုပ်နိုင်ရင်အတက်နိုင်ဆုံးညှိနှိုင်းဆောင်ရွက်သွားမယ်လို့တမရော်ကနိုဝင်ဘာလဆယ့်နှစ်ရက်နေ့မှာကြေညာချက်ထုတ်ပြန်ပြီးတော့ပြန်လည်ပြောဆိုခဲ့ပါတယ်။တမရော်ရဲ့ထုတ်ပြန်ချက်နောက်ပိုင်းရခိုင်ပြည်နယ်ထဲမှာတိုက်ပွဲဖြစ်ပွားမှုရပ်တန့်နေသလိုသွားလာရေးလမ်းကြောင်းတွေပါပိတ်ပင်ကန့်သတ်မှုတွေလျော့နည်းလာခဲ့တဲ့အတွက်ဒေသခံအချို့ရောမှသူတို့နေထိုင်တဲ့
Lumu Puezi Riga Sobaration. A Mura Democracy of Puerto Anadia, Tom Mekaya, a Mura Luto Kuzalela, Tita Kayara Amuma, a Kuti, the Yakamabode Babu. Noimala Nasatayene Yani Baima, Utaizoha, Pia Shiko Abi, Ainsi Sanga Kunya, Yasani Doma, Lunayawa, Sanga Sibi, the Nana Pietuara Pibare. Lapita Tugoro, Mati Debe, Yerea, Sonsani Rompidelu, Shantano Singo Piobare. Utaizoha, PK, Yukawe Energy Pajiani, Amura Luto Amatima, Wea Shimbiaga, and Nayat Hadu Pibare. Nuimala Sally and Nedongale, Tom Mune, Yuka Work Commission, Okataye, Ne, Tanana Pikayabare, Tika Daya Yashi to Mashibe, Ne, and Nenge, Piacikebare. Tom Munema, a soya Tamro Pawe, Lena Kanta Pemyazwa, No Shadwala Nebare, Tididengo, Shantan No Sentin Tanaga, Pipu Tarapibare. Yamananga Tweshi, Kayan Nanga Party to Anine, the Kudido, Kayan Party Pussy at Dra, Palonso War, Democratic Party, PSDB at Titan Chaco, Kayan at Dre of Work, Kunya at Tia, Josu Library. Noemala Saley and Inisuene, Topian Kere, Palonso War Party, Jonya Chaco, Lilas or Josu Libby, Amiazo, accounted for some years, Silurelu, Kayan Bine, Sabine, Yinjemu, Adinia, Adriemu, Nami Dinga, Kayan the Dancing of Piovare. Kayan Party Paga, you got where the Jane Wayne, Nemetamu, not the Jane, Nemete, not the Mule, a cool not the Jane, not at the Mule, Tapi O Meso Ye, Luturi, Miasile, a dream we was in Nimarello, Kayan and Nupenya Shan, then KCO, Nayaga, so wins the Wap, your worry. Eddie Bien, the town is in Nangan Longsaya, Kayan Lunga Kunye, KY Angale, Palonzo War Party Ye, the Kutido Kayan Party, Possipo, Titan Chaco, Josu Barello, KY Anga, Tawan Kantayap today, so new town up your. ပါတယ်ကရင်နိုင်ငံရဲ့ပါတီတွေပြန်ပေါင်းပြီးတခုတည်းတော့ကရင်ပါတီအဖြစ်ရက်တည်ဖို့ဒုတိယအကြိမ်ပါတီဆောင်ရွေးကောက်ဝယ်ပြီးတဲ့2019ခုနှစ်နိုဝင်ဘာလကစပြီး2020ခုနှစ်အထိ9နှစ်အတွင်းဆက်သွယ်ကြိမ်တိုင်တိုင်တွဲဆုံဆွေးနွေးအဖြစ်ရှာခဲ့ကြပြီမဲ့လည်းအခုချိန်ထိပေါင်းစည်းနိုင်ခြင်းမရှိသေးပါဘူး လက်ရှိမှာကရင်ပြည်နယ်အခြေစိုက်ဖလုံးစဘောဒီမိုကရက်တစ်ပါတီရန်ကုန်အခြေစိုက်ကရင်ပြည်သူ့ပါတီ KPP ရန်ကုန်နယ်အေယာဝတီတိုင်းအခြေစိုက်ကရင်အမျိုးသားပါတီ KNP နဲ့ကရင်ပြည်နယ်အခြေစိုက်ကရင်အမျိုးသားဒီမိုကရက်တစ်ပါတီ KNDB ဆိုပြီးကရင်နိုင်ငံရေးပါတီ၄ပါတီရှိပါတယ်ဒီတဲ့တင်းကိုကရင်တဲ့တင်းစင်ကပေးပို့ထားတာဖြစ်ပါတယ် ရေကောက်ပွဲပြီးကိုဗစ်19ရောဂါကူးစက်ခံရသူများလာတဲ့အတွက်ကုန်တင်ရင်တွေကိုပိုင်ရင်တွေကိုဗစ်ရောဂါနဲ့ပတ်သက်တဲ့ကျန်းမာရေးထောက်ခံစာမပါရှိရင်ရှမ်းပြည်တွင်းကိုဝင်ရောက်ခွင့်ပြုမှာမဟုတ်ဘူးလို့ကိုဗစ်ရောဂါစစ်ဆေးတဲ့ကလော်မျိုးနံပါတ်တက်ကိတ်ကထုတ်ပြန်ထားပါတယ် နွေမာလာ29ရက်နေ့ကနေစပြီးတခြားပြည်နယ်နဲ့တိုင်းကနေဝင်ရောက်လာမဲ့ကိုပိုင်ရင်တွေလဲကိုဗစ်ရောဂါနဲ့ပတ်သက်တဲ့ကျန်းမာရေးထောက်ခံစာမပါရှိရင်ဝင်ခွင့်ပြုမှာမဟုတ်တော့ပါဘူးရှမ်းပြည်ကနေတခြားပြည်နယ်နဲ့တိုင်းကိုထွက်ခွာမဲ့ကုန်တင်ရင်တွေဟာတောင်လေးလုံးနဲ့နံပါတ်တက်ကိတ်မှာစစ်ဆေးမှုခံယူရပါတယ်တကယ်လို့ဒီကုန်တင်ရင်တွေကပြန်ဝင်လာမဲ့ဆိုရင်လဲအေးတာယာဆေးုံနဲ့
ရေကွယ်မှာအနိုင်ရရှိခဲ့တဲ့အန်အန်ဒီပါတီကအစိုးရတင်းမဖွဲ့စည်းနိုင်မည့်အချိန်မှာငင်းချင်းလုပ်ငန်းစဉ်ကိုအလွတ်တဘောဆွေးနွေးညှိနှိုင်းရေးအဖွဲ့တစ်ဖက်ကိုဖွဲ့စည်းလိုက်ပါတယ်။စိုးဘဲကတင်ဆက်ပေးထားပါတယ်။
မေမာလ25ရက်နေ့ကနေ26ရက်နေ့အထိနေ့ရက်တာကျင်းပပြုလုပ်ခဲ့တဲ့ NCA အပြည့်အဖွဲ့တွေရဲ့ငင်းချိန်လုပ်ငန်းစဉ်ဦးဆောင်ဖွဲ့ PPST ရဲ့အစည်းအဝေးမှာဖွဲ့စည်းလိုက်တာဖြစ်ပါတယ်။အမြင့်တိုင်းရဲ့ဖွဲ့ကတော့ကျွန်တော်တို့အပြည့်လည်းမဟုတ်အဟောင်းလည်းမဟုတ်ဘူးကျွန်တော်တို့မနေ့ကရှိခဲ့တဲ့ညနိုင်ရဲ့ဖွဲ့တော်ကျွန်တော်တို့ပြတ်သိမ်းပြီးတော့အခုလက်ရှိညနိုင်ရဲ့ဖွဲ့ကတော့ဒီကြားကာလပါပဲကျွန်တော်တို့ EO Summit မတိုင်ခင်မှာလက်ရှိအခြေအနေကိုထိန်းနိုင်ဖို့ဆိုပြီးတော့ဆိုရတမတော်နဲ့တို့အတော်တော်လွတ်တော်ညီဖို့အတွက်ဘုံမကြီးဆိုင်ကဆောင်နေဆယ်ဦးပေါ့ PPST ရဲ့တွစ်ဆုံဆွေးနွေးညနိုင်ရဲ့ဖွဲ့ကို RCSS ကဘုံမကြီးဆိုင်ကကဥဆောင်မှာဖြစ်ပြီးတော့အပြည့်အစဲဘွဲကကိုယ်စားလှယ်တယောက်စီပါဝင်မယ်လို့ဘုံမကြီးခွန်ဥက္ကာကပြောပါတယ်တွစ်ဆုံဆွေးနွေးညနိုင်ရဲ့ဖွဲ့အနေနဲ့လာမယ့်ဒီဇင်ဘာလပထမပတ်ထဲမှာအစိုးရနဲ့တက်မတော်တို့အချင်းချင်းလွတ်တော်တွစ်ဆုံဆွေးနွေးညနိုင်မှုကနေထွက်ပေါ်လာမယ့်ရက်လက်တွေမှာပူပေါင်းဆောင်ရွက်နိုင်ဖို့အတွက်နဲ့လို့တဘောတွေ့ဆုံဆွေးနွေးနိုင်ဖို့ရည်ရွယ်တယ်လို့ PPST ကဆိုပါတယ်။ဒီတို့အနေနဲ့ဒီအစိုးရအဖြစ်ရှင်ရှင်တဲ့ကာလမှာကျွန်တော်တို့ကလည်းပဲဆွေးနွေးမှုတွေကိုအဆက်မပြတ်နော်ဝင်းသက်မပြတ်အောင်ဆက်လက်ထိန်းနိုင်နေတဲ့ဒီအဖွဲ့တွေဖွဲ့စည်းပြီးတော့ဆွေးနွေးမှုကိုဆက်လုပ်နေတာဖြစ်ပါတယ်။ဒါကြောင့် ad hoc ပါပဲ။ကာလလည်းကာလရှိမဟုတ်ပါဘူးကာလတူအခုဖွဲ့စည်းလိုက်တဲ့တွေ့ဆုံဆွေးနွေးညနိုင်ရေးအဖွဲ့ဟာယာယီတာဖြစ်ပြီးလာမယ့်နှစ်ဆန်ပိုင်းမှာကျင်းပမယ့်အပြည့်အဖွဲ့တွေရဲ့စတုဒ္ဒအကြိမ်ညီလာခံဒုတိယပိုင်းမှာတွဲဆောင်ဆွေးနွေးညနိုင်ရေးအဖွဲ့ကိုတရားဝင်ဖွဲ့စည်းမယ်လို့သိရပါတယ်။ PPST ရဲ့နေရတာအစည်းအဝေးကို PPST ခေါင်းဆောင်တွေ၊ကိုယ်စားလှယ်တွေ၊အကြံပေးပုဂ္ဂိုလ်တွေ၊ Women Leadership in Peace Project WLPP ကလေ့လာသူတွေနဲ့ NCAS EAO ရုံးဝန်ထမ်းတွေစုစုပေါင်းလူဦးရေ52ယောက်ခဲ့တယ်လို့သိရပါတယ်။အစစ်စင်ကိုကြည့်ရှုအားပေးနေတဲ့မိဘပြည်သူပေါင်းရှင်လန်းချမ်းမြေ့ကြပါစေရှင်။နောက်တစ်ပတ်ဒီလိုချိန်မှာစောင့်မျှော်ကြည့်ရှုကြဖို့တိုက်တွန်းရင်းဒီတစ်ပတ်စစ်စင်ကိုရန်နာခွင့်ပြုပါရှင်။